တွေ့ရထွက်လို့ရပါဘောเนาะဒီကားရိုက်ကူရှိရဲဒီမောင်ကိုလေးနေရပါဘောเนาะအဲ့လိုမျိုးပြောပြပြီးတော့လကန်းလန်းလာတဲ့အတွက်ရိုက်ကူဖြစ်တာပါဟုတ်ဟုတ်ဒီကားနဲ့ပတ်သက်ပြီးတော့ကျွန်တော်တော်တော်တာဝန်ကြီးရခင်ဗျဟာကျွန်တော်တယောက်တည်းကျွန်တော်ကာရက်တာတယောက်အနေနဲ့တင်ပဲဘောเนาะဟိုကျွန်တော်ကာရက်တာတယောက်အနေနဲ့ဆိုရင်တော့မှတော်တော်တာဝန်ကြီးနေပါပြီကျွန်တော်ဟုတ်လဲဆိုဟိုဒီကားဆံမိုက်ကြီးရဲ့အရင်နာမည်ကြီးရဲ့ဝတ္ထုဖြစ်တဲ့အပြင်ဟိုဒီမှာရှိရဲ့ဒီဝတ္ထုတွေမှာပါတဲ့ကာရက်တာတယောက်ချင်းစီတိုင်းကဟိုတေချာဟိုတေချာကြီးကိုဟိုစိတ်နစ်ပြီးလုံမရမဲ့ပုံစံမျိုးဖြစ်နေတဲ့အတွက်ကျွန်တော်တို့ကတကယ် challenge ဖြစ်ပါတယ် challenge ဖြစ်ပါတယ်ပြီးတော့နောက်တစ်ခုကကျတော့ဟိုကျွန်တော်ထက်ကြီးရဲ့ senior အကူအမတွေနဲ့ပေါ့နော်ဟိုတကယ်ဝါရဲ့အကူအမနဲ့ကျွန်တော်တွဲပြီးတိကျဆောင်ရအတွက်ကျွန်တော်မှဟိုအဓိကကိုမလုံးနိုင်ပါဆိုတဲ့စိတ်တစ်ခုအဲ့အလေးကိုဝင်နေပါတယ်ဟုတ်ညတော့ကလည်းညတော့ကအလေရောက်ပေါ့နော်ဟို character ကသူဟာနဲ့သူဖြစ်နေတယ်ဒီမိမာလည်းဟိုကျွန်တော်အနေနဲ့ဒီမောင်ကိုလေးနေရာဆိုတော့ဟိုရိုက်တာကတော့တိတာတော့ကွဲပြားနေမှာပါပြီးတော့ဟိုအပြင်စင်နေပေါ့နော် over kit နည်းနည်းနောက်ခေနောက်ကြတဲ့ပုံစံပဲဆိုတော့အဝတ်စားဒီဇိုင်းတွေအစားပြောင်းလဲနေမယ်ဟိုမြင်ရကြည့်ရတဲ့သူအတွက်ကဟိုရတာတဲ့တစ်ခုဖြစ်နေမှာပါဟုတ်အဲကျွန်တော်ဒီကားဟိုရိုက်ဖို့တိရတဲ့အချိန်ကဟိုဂျက်ကူရက်နေဆိုလို့ရှိရင်တော်တော်ကတ်နေပြီပေါ့နော်ကျွန်တော်မှဒီကာရက်တာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ character နဲ့ပတ်သက်ပြီးတော့ပဲကျွန်တော်မှပြင်ဆင်မှုအချိန်ရှိရဲ့ကျန်တဲ့အပိုင်းတွေကကျွန်တော်တိတ်ပြီးတော့ဟိုတိတ်ပြီးတော့ချစ်တာအချားတွေလိုက်မကြည့်နိုင်ဘူးပေါ့နော်ကျွန်တော်ဒီ character ဘယ်လိုပြပြောင်းလုပ်မလဲဒီ character စိတ်ထားဘယ်လိုရှိလဲဆိုတော့ပဲကျွန်တော်ရတဲ့အချိန်လေးအတွင်းမှာပဲကျွန်တော်တေချာအဲ့ဒါလေ့လာနေခင်ဗျပြောချင်တာကခုနဟိုချားရင်ဘက်အရင်ကခက်ကကားတွေရိုက်တယ်အရင်ခက်ကစကားပြောတဲ့နေဒီဟိုမဟုတ်ပဲနေဒီဘက်ကစကားပြောတဲ့နေပဲဆိုတော့ဒီကတော့ဟိုကျွန်တော်ဒီကားထဲမှာလည်းအဲတက်နိုင်ဆုံးတော့ဟိုအဲ့ဘက်ခက်ကစကားပြောတဲ့နေဒီမှာလေးလေးသိန်းအကုန်လုံးမတွေ့ရင်တော့မှဟိုဘောနော်အတုံးနှုံးလေးတွေဘောနော်ဥမာပြောင်းလဲရည်လေးတွေလည်းရှိပါတယ်ဆန်ညိုးထဲမှာလည်းအဲ့အဲ့လိုမျိုးဟာလေးလက်ထည့်ရတာဖြစ်တဲ့အတွက်ကြောင့်ဟိုအဲ့လိုမျိုးတွေပြောင်းလဲလေးတွေတခုတော့မြင်ရမှာပါဟုတ်ကျွန်တော်ကဒီကားရရမယ်လို့သိတဲ့အချိန်မှာကျွန်တော်ဒီဝတ္ထုကိုဖတ်ပြတာခင်ဗျဟုတ်ဒီ character ကလည်းတကယ်မီကိုတကယ်ယူတူကြီးကိုမောင်ကလေးကသူ့အနေနဲ့ဟိုရန်ချစ်တယ်ရန်ယူတယ်ဆိုတော့လေဟိုစာဖတ်လိုက်တာနဲ့ဟိုသူဘယ်လောက်ထိယူတယ်လဲဆိုတော့ program ခံစားရတဲ့အတွက်ဒီဟာကိုရုပ်ရှင်နေနဲ့ပြန်လုပ်ရမယ်ဆိုတဲ့အခါမှာလည်းဟိုအများကြီးစိတ်ကုန်မှုအများကြီးရှိရခင်ဗျကျွန်တော်အဲ့အတွက်လည်းကျွန်တော်တေချာပြင်ဆင်နေပါတယ်ဟုတ်